cái đi cả lấy làm em thì hiện tại là ഈ CorelDraw software ထဲမှာသင်စေတဲ့နည်းလမ်းလေးဖြစ်တယ်။ဒါ software တိုင်းမှာတော့ပါတာပေါ့နော်။ကျွန်တော်တို့လုပ်ထားတဲ့ design တစ်ခုပဲဖြစ်ဖြစ်ရေးထားတဲ့စာပဲဖြစ်ဖြစ် graphic design ပဲဖြစ်ဖြစ်မိမိတို့လုပ်ထားတဲ့ design လေးကိုသင်စေခြင်းနဲ့ဆိုရင်ဒါကတော့ကျွန်တော်တို့ file ကိုတော့မယ် file ကနေပြီးတော့အဲ့နေရာမှာSave ကိုနှိပ်လို့ရတယ် Save ဘယ်နေရာမှာတင်ထားခြင်းလဲ MITDC အဲ့မှာကိုတင်ထားခြင်းတဲ့နေရာလေးမှာလိုက်ပြီးတော့ရှာပါCorelDraw 2010ခွန်ဒါတော့ data တကလေးတောက်ပြီးတော့ new folder လေးတစ်ခုလုပ်ပါမယ် CorelDraw project နော် CO area Corel CDR CorelDraw project CorelDraw project ဆိုပြီးတော့ကျွန်တော်ဒီ file ကိုဖွင့်လိုက်တယ်ဖွင့်လိုက်ပြီးတော့ဒီနေရာမှာနာမည်ရေးတယ်01 PRO this city project MITDC file and you can go to itနာမည်ပေးပါမယ်ဒါဆိုရင် file အခုနက file ကနေပြီးတော့ save ကနေပြီးတော့ file နင်းကိုပေးခြင်းတဲ့နာမည်ပေးကိုပေးနောက်ဘယ်နေရာမှာသိမ်းမလဲကိုသိမ်းထားခြင်းတဲ့နေရာကိုရွေးပြီးရင်ကိုပေးခြင်းတဲ့နာမည်ပေးမယ်ပေးပြီးရင် save style ဆိုတာဒီ file အမျိုးအစားပေါ့နော်ကိုသိမ်းစဲမဲ့ file အမျိုးအစားကိုကဘယ် file အမျိုးအစားနဲ့သိမ်းမလဲကိုသိမ်းထားခြင်းတဲ့အမျိုးအစားနဲ့ CDR နဲ့သိမ်းမယ် CDR ဆို CorelDraw နော် CorelDraw နဲ့သိမ်းမယ်နော်မှာ title လေးတွေထားလို့ရပါတယ်မိမိတို့ကြိုက်တဲ့ title ထားမယ် specify the object နော် edit title နေဆိုတဲ့နေရာမှာဆိုပါတော့ MITDC ပြလိုက်ပါမယ် subject CorelDraw CDR နော် CDR select only selected only နော်ဒါ version က19အမြင့်ဆုံးပေါ့နော် version 19 advanced ကိုဝင်ပါမယ် advanced မှာကြတော့အခုနာကျွန်တော်တို့ဒီမှာ export to HTML အတွက်ထုံးမလား global မှာလည်းဒီတိုင်းပါပဲ color ရှိမယ် user နောက် bms effect ရှိမယ် painting dress and bms effect filter associate တော့နော် save နော် save မှာကြတော့ခုနက save presentation action save data with the file save blank extrude with the file review blank မှာမျိုးရှိတာပေါ့နော်ဒီကတော့နော်ဒါကတော့ advanced မှာကျွန်တော်တို့မသုံး advanced ကိုမသုံးဒီမှာ save လုပ်လိုက်ပါမယ်ကြတဲ့ဆိုရင်ဒီ CorelDraw ကိုပိတ်ပါမယ်ပိတ်ပြီးတော့ကိုသိမ်းစစ်ထားတဲ့နေရာကထပ်ဖွင့်ပါမယ်ကွန်ပျူတာဒီ drive နော်အဲ့မှာ CorelDraw 2010ခွန်နော် CorelDraw project CorelDraw မှာ MITDC ရန်ကုန်မှာ CorelDraw 2010ခွန်ဆိုပြီးတော့ပေါ်ပါတယ် double click နှိပ်လိုက်ပါတယ်ဒါဆိုရင်မိမိတို့တင်ထားတဲ့ file အတိုင်းကိုသူကပြန်ရှာပေးမှာဖြစ်ပါတယ်နော်ဒါတော့ save လုပ်တာပေါ့နော်ကဲသူကို file တခြားနာမည်တစ်ခုနဲ့ပေးချင်တယ်ဆိုရင်တော့ file ကနေပြီးတော့ save as နဲ့ပေးရမှာဖြစ်ပါတယ်တဲ့ဒီအခုနကျွန်တော်တို့ save လုပ်ထားတဲ့ file နေရာမှာပဲကျွန်တော်တို့2ဆိုပြီးတော့မှတ်လိုက်ပါမယ်2နော်ကျွန်တဲ့ကောင်တွေကတော့တူပဲကျွန်တော်တို့ save လုပ်ပါမယ်ဒီမှာ2ဆိုပြီးတော့ပဲမှတ်လိုက်ပါမယ်ပြီးရင်အဲ့မှာ save လုပ်ပါမယ်ပိတ်လိုက်ပါမယ်
ဒီမှာနှစ်ဖိုင်ရောက်နေပါပြီသူ့ပြန်ဖွင့်ပြီးတော့အသုံးပြုရှင်နေဆိုရင်တော့ဒီကောင်ကို double click နှိပ်ပြီးတော့ပြန်အသုံးပြုလို့ရပါတယ်ဒါကတော့ software တစ်ခုကို save လုပ်ပုံလုံးနည်းသိမ်းဆည်းပုံသိမ်းဆည်းနည်းပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်